Hello, Minglawa. Biblical sermons and article in Burmese to the pace can you choose to are? Geno Linton Ba. Geno Geneva to the Qua Payatke and Nukapadogo. Jisu Leila, then you, Kuna, you Pulunga, Yuichi Tari, Jampai Garo. Demand a word to a kind G. Le. A pine a shake gani, Nasen Nitema, do yare. Shim Peterune, Johandu, a muro lungan, Aumin K jarre. Aumin Chie. ชื่อเวชเจ้าจึงถูกกว่าตีนอยู่คุณาอยู่อ่ะติดดิมาดีเจตนากูหน้าถองเนี่ยหน้าရှင်เนี่ยแหละจิตตอมิกสุตีนอหมู่รอส่งตะอุเตี่ยวขึ้นไหนตามมายุ่งจิตตุเตี่ยวขึ้นไหนตีนอหมู่รอส่งตะอุเตี่ยวขึ้นดีขึ้นตามมายุ่งจิตตุขึ้นจึงรู้อาลงยุ่งจิตตุอาลงเนี่ยติดมากพยาบงดอตด้วยอหมู่รอส่งขึ้นติดคริสต์นามอาภิตะส่งตะคู่ลุกส่งขึ้นนะอหมู่รอลงงานขอว่าดิเปจีนล่ะสู้ตองจีนล่ะ เสกกัจจินากูกูไรอีวินคลีวินหาจินาหนูก็ประตูตีนจินาพยานในงานตัวอัตรพยานนามอาจจะลุกสองตัวอายาอารมณ์มูรุลขวาร์ดาจาวจันโนรุอัตินุสยามพิเศษธรรมสยามพิเศษตานาพิวสยามพิเศษอีวินคลีเดียวหัวสยามพิเศษเซนส์กุลสยามพิเศษเพรย์วอร์ชิปอุสังเดอาหมูรุสองตัวพิธีพิเศษอัตินโดมาอาเสกันนี่ตินทบเดียวกังจินายเนี่ยเบกันดามาเบปาปา อมูโรสองตัวอุติยาอันนี้เนี่ยจันทร์รู้ลูลาเรียลูเชนเรียตั้งตาเรียกาตะคุบสิบาร์เอร่ากาอมินโตอัตเตจ้าอมินโตอมูโรลงงานกูอมูโรสองอาลูกาเป็นสังชินจาวาที่อมูโรลงงานอยู่มังกาเบเนี่ยสีป่วยโลกาจีเดกามาเลเวสีป่วยตมาจีมียากาลีกงเตจีมียากาลีตุรู้ลูลาเรียกาตุรู้สีป่วยโลกามาอมินชิบสิเดมีลานี่อันยาจีชาบีมาอมินยันลางูปัวจ้าชีลันจาวาเร ในไงโลกามาทุนิลกามีเอามินชินลูลาจาเลยปีนี้ชิมยาดีเลยเอามินชิมลูลาจาเลยสุดอัตุเดียบมูรลงนามาจันโนรูเอามินโตอัตเตตตาชีบมาตามาฮีจีเอามินโตอัตเตตตาชีบีมาเอามินโตมูรลงงานสุดมาตามาฮีจีทูเกตุโตเอามินโตอัตเตตตาเนเอามินโตมูรลงงานชีอยากชีนังปูลูอาตูมีอะไรงานตูมีอะไรปกุจิเมษาอัติกะ มันมาไหนก็มันมาไหนแต่ตมาจันสาปมอจีคามีอตุอยู่ผู้อุสวาประมาณนั้นอันนี้เนี่ยเด็กดูนูบาร์เลยส่วนดีเนี่ยมาตมาโนวัตถุขันจีเลวจันโนจีเดกามาตมาโนวัตถุขันจีตรงเนี่ยชิกเซนเลยบาร์เลยตมาโนวัตถุขันจีตรงเทมาชิมปิดรูเนยโยฮันดูกาลูติยาวกูอันนางงิ้งเสดอาคามาเอริอายาอาพิชิปเจนลาเรอายาเรจูยาลัดเดีย พยายามบ่งดอกทิ้งชาดีมีดูตู้กูไต่หลานไต่ขัดเดือดรีมีอาจีเชียร์ส่วนตัวมาตู้ดูเตียสินยาเลยไอ้ปีรุ่นเนี่ยย้อนคอยาเลยซูมายาเลยไอ้เตสิโดมาพิโรบุอ่ะไปเงี้ยชิกันเนี่ยเส้นนี้เทมาตู้ดูเอาเมียนชีเนี่ยสิวเชิงจีมาพี่เดะแต่เจ้าดีเนี่ยมาเก้าเส้นเนี่ยตัดลู่เรียกยากาอ่ะมูรอลงงานในเอาเมียนชีนี่สิวเชิงงาเช็ดอุจโนจีมาพี่เดะนั่นมาดิ อ่ะมูรลงงามาตีนะจุโนอัตตามาอามินดีอ่ะมูรลงมาอามินชินเนสุระปัตมะอิจิสงโตอยาฮะตมารวัตถุขันจิเลอะไปเนี่ยเสียมาตุยาบาลทูอาคาปิตรูดีตั้งเชนโตวิ่งโดนเนปิวัลเลลูมียาวกอสุยาโตมิ่งดูเนอิเตลาอันยูอจีอเกดูเอ็งกาชูเตโตตุรูจิซูปิวเยตูดีอันนายโยกาเนอเบตุกินลุตนีหูงาดูดียันเนอสิกขายาเล ปัตมาสุปิตรูเนยโยฮันดูอะมูรลงงามาอามินเนียเรอจางจีนฮะอาจารย์ลิวเชตปามามาเชียปิญญามโหอินอาคูนามโหเลนเนตมโหแบกรองมโหบาตาสกาจีวาจีมโหท็อกกิ้งดีมโหอีบิซีมินไนเดอินสตูเมนต์ดีมโหบาเลบอยเลมัดดีมโหปัตมาอายุจีสุนตัวยากาตันเชนโตวิ่งโดนเนปิวาจินเจเด อ่ะมูรลงงามาตีนดิเตยาวเบปิญญาสินเดียบที่มาเสดจะมาปิญญาดีอ๋อบีดีเอชเอ็มดีเอชดีมิลลาดีดีลาจะมาโมโหยินด็อกเตอร์ออฟฟิโลโซฟีลาซาดิพิทิมบาป่วยนามาเบียยาเอริป่วยนามาอาทิตย์เอาเมียนชินะตัวอธิกรรมโหอายุมาจีดูมาพิโอเอ็มตามาอายุจีเดตีนอยู่ชัดดิพิเดจะมาไปมาตีนอยู่ยาน แต่เมื่อเอริอายาก็มีคุณลุงมาอย่างอ่ะมูรุลงงามาเอาหมิ่นพูดลุงมาทิ้งจันทร์สาบตาอาเปียนบีมาเลอลาบีมาฮาร์โมนิติกโฮมิลิติกอายันจุยวายจังมาเอริที่เนี่ยจวนจิมุปมาเอาหมิ่นมัวมโหดีอายาอุตสาบลาตาพิเศษเอาหมิ่นมัวอดีกาสิวเอเชก้า
တန်ရှင်သောဝိညာဉ်တော်နဲ့ပြီးဝါခြင်းဖြစ်တယ်။ဒါဆိုမြေခုတခုထွက်လာပါတယ်။တန်ရှင်သောဝိညာဉ်တော်နဲ့ပြီးဝါခြင်းဆိုတာဘာလဲ။တန်ရှင်သောဝိညာဉ်နဲ့ပြီးဝါခြင်းဆိုတာကအခြားသောဘာသာစကားနဲ့ပြောခြင်း၊လဲခြင်း၊အပေါ်ပါခြင်း၊အမျိုးမျိုးအတင်တင်တယ်လို့မဟုတ်ဘူး။တန်ရှင်သောဝိညာဉ်တော်ပြီးဝါခြင်း။ယေရှုရှင်ရှင်လေးပဲ။ဝိညာဉ်တော်တန်ရှင်သောဝိညာဉ်တော်ဖရာသခင်ဝိ
မယ်။တမန်တရားကိုသူကအကျွင့်မဲ့သွန်သင်လိမ့်မယ်။ဝိညာဉ်တော်နဲ့ပြီးဝါခြင်းဆိုတာကဝိညာဉ်တော်ဖရားကတမန်တရားနဲ့ပြီးဝါတယ်ဖရားဖြစ်တယ်။အဲ့ဒီဝိညာဉ်နဲ့ပြီးဝါခြင်းဆိုတာအခြားထူးထူးတည်ကြီးမဟုတ်။တမန်တရားနဲ့ပြီးဝါခြင်းဖြစ်တယ်။တမန်တရားဆိုတာကနှုတ်ကပတ်တော်ဖြစ်တယ်။ယောဟန်ခန်းကြီး19 19ကိုပြန်ကြည့်ကြည့်လိုက်ပါ။အဲ့ဒီတမန်တရားနှုတ်ကပတ်တော်ဖရားသခင်နှုတ်ကပတ်တော်အတိုင်းကျင့်သုံးခြင်းတမန်တရားကိုလုံးဝယုံကြည်ခြင်းတမန်တရား၌တွေ့မြင်သည့်အတိုင်းကျင့်ကြံနေထိုင်ခြင်းနာတန်ရှင်သောဝိညာဉ်နှင့်ပြည့်ဝခြင်းလို့ခေါ်ပါတယ်။နောက်မှာတန်ရှင်သောဝိညာဉ်ပြည့်ဝခြင်းဆိုတာဘာလဲ?အကျိုးသက်ရောက်မှုတွေကဘာလဲဆိုတာတတ်တတ်ကျွန်တော်ပြန်ဟောပါမယ်။အခုလောလောဆယ်အဲ့ဒီအောင်မြင်သောအမှုတော်လုပ်ငန်းရရှိဖို့လို့ပထမလှုပ်ခြင်းကတန်ရှင်သောဝိညာဉ်ခြင်းပြည့်ဝခြင်းဖြစ်တယ်။အဲ့ဒါကြောင့်အမှုတော်တူအမှုတော်ဆောင်တူတယောက်အနေနဲ့မိမိကိုယ်စစ်ဆေးရမယ့်အရာကကျွန်တော်ဟာ evenly ဟောတော့မယ်လူရှိသူရှိမှာမှတ်တည့်ရပြီးတရားဟောတော့မယ်ဆိုရင်ပထမစစ်ဆေးရမယ့်အရာကကျွန်တော်ဝိညာဉ်နဲ့ပြီးဝသလားမပြီးဝသလားဟောပြီးဝခြင်းနဲ့ဆိုရင်ဒုစရအတိတ်ကိုရှောင်ခြင်းရမယ်ဝိညာဉ်တော်ဖရားကိုတောင်းတရမယ်ဆုတောင်းရမယ်ဝိညာဉ်တော်ဖရားဒီမှာအမေရန်ကျင်းဝင်နေပါတယ်သူ့တော်ဝိညာဉ်နဲ့ပြီးဝခြင်းနဲ့ကိနော်ကျင်းဝခြင်းနဲ့မတူဝိညာဉ်နဲ့ပြီးဝခြင်းဆိုတာတမန်တရားနဲ့အသက်ရှင်လာတဲ့အခါမှာဝိညာဉ်တော်ကျွန်တော်အသက်တာပေါ်မှာလုံးဝလွှမ်းမိုးပြီးမှာအသက်တာအားဖြင့်လှူရှားလာတယ်အလုလုလာတယ်။အောင်မြင်ခြင်းဝိညာဉ်တော်နဲ့ပြီးဝခြင်းကိုဥဋ္ဌိထားပါ။နံပါတ်1အခုနာအပိုင်ရဲ့ရှိနှစ်ခုတွေ့ပြီးပိုင်အသက်ရှင်မှာတင်တုသည်လဝကတ်တိုင်မှာကွံ့မြက်၍ဖရာသခင်သည်တေခြင်းမှာထမြောက်စေတော်မူသောနာဇရက်မြို့သားယေရှုခရစ်တော်၏နာမတော်အားဖြင့်ဤသူသည်တင်တို့မျက်မဤသူဆိုတာအရင်တခါတုန်းကနေမကောင်းပေနဲ့ဗီတရုကခရစ်တော်နာမပြီးကျမ်းမာစေတဲ့လူတစ်ယောက်ဖြစ်တယ်။ဤသူသည်တင်တို့ဤမျက်မှောက်၌ကျမ်းမာလေရှိတယ်ကိုတင်တို့မှစာ၍ဤတရားလူအပေါင်းတို့သည်သိမှကြလော။ဒီလူဟာအရင်တုန်းကလူနာတစ်ယောက်ဖြစ်တယ်။အခုကတက်တာပေါ်ရဲဆိုတာသိကြပါ။ထိုသခင်ကတက်တာစေတဲ့သခင်ကတင်တို့သည်တိုက်ကိုတီလို့တော့အခါဖေးထား၏။ပေါ့စုချင်းတာလေ။ယုံကြည်ခြင်းအမှုမှာသင်တို့ဖေးထားသောအရာနောက်တဖန်တိုက်တောင်းအထွန့်ပြားသူရောက်ပြန်သောကြောက်တော်ကြောက်ဖြစ်တော်မူ၏ထိုသခင်မတပါအဘယ်သူညကေတင်ခြင်းအမှုကိုမတတ်နိုင်ထိုသခင်သခင်ဆိုတာယေရှုခရစ်တော်ကိုယဉ်ဝင်တာဖြစ်တယ်အပိုင်ငယ်စနစ်ထိုသခင်၏နာမတော်မှတပါငါတို့ကိုကေတင်နိုင်သောနာမတစ်စုံတစ်ခုမြကောင်းကင်အောက်လူတို့တွင်မပေါ်မရှိဟုပေတရုသည်ထိုသူတို့အားမစူရီဒီနေရာမှာယေရှုခရစ်တော်ဟာအတိကပီတရုကဟောတဲ့တေသနာဖြစ်တယ်။ချစ်တော်မိတ်ဆွေတင်းရအမှုတော်လုပ်ငန်းမှာအောင်မြင်ခြင်းသလား။အောင်မြင်ခြင်းနဲ့ဆိုဝိညာဉ်တော်နဲ့ပြီးဝဖို့ကပထမလူဝချက်ဖြစ်တယ်။ဒုတိယတင်းတရားဟောတဲ့အခါမှာဩဟောတတ်သလားစကလုံးကြွေသလား။နော်ထောက်ကင်ကောင်းသလားခွာ။အဲ့ဒါတွေအတိကမဟုတ်တင်ဟောတဲ့ဒေသနာဟာနားထောင်တဲ့လူရဲ့နားထဲမှာနှဝင်ချူသလားအခုနားရသလားအာရည်ကြသလားအာအရန်တက်တကြွကြွနဲ့အာမင်ဒီဟာလေလုယထူးကြသလားစူတာထက်အရေးကြီးတဲ့အတိတ်ကလှုပ်ချက်က Christ Center Message ခရစ်တော်ဘဟုပြုသောဒေသနာဖြစ်ဖို့အင်မတန်မှာရည်ကြီးမြတ်စွာဘုရားရှင်မှာအမှုတော်လုပ်ငန်းမှာတရားဟောတဲ့အခါမှာအေးတမန်ကျန်စာခရစ်တော်အကြောင်းကတမန်ကျန်စာနှုတ်ကပတ်တော်တပိုက်လောက်ဖတ်တယ်ပိတ်လိုက်တယ်ဘေးဖေးလိုက်တယ်ကိုပြောချင်တာကိုအကြောင်းလားဟိုအကြောင်းလားဒီအကြောင်းလားအာညူးညူးသောဥပမာတွေနဲ့ပြောကြတယ်အဲ့ဒီဥပမာပြောတာမှားတယ်လို့မပြောကိုအကြောင်းပြောတာမှားတယ်လို့မပြောသူတပားအကြောင်းပြောတာသူများတိဆောက်စရာဖြစ်ဖို့ဆိုမှားတယ်လို့မပြောဒါပေမဲ့ကျွန်တော်တို့ရဲ့အမှုတော်လုပ်ငန်းမှာအောင်မြင်သောအမှုတော်ဆောင်စရာအမှုတော်ဆောင်လုပ်ငန်းမှာအရေးကြီးဆုံးသောအရာကခရစ်တော်၌တည်တဲ့အတည်တနာဖြစ်တယ်
Era già un po' luca leve. Niti canji le nitema. No capato holo. A chain city piece ma city piece holo. Eri no capato habitule. Yesu crito tite. Eri ewing click the answer a bale. Ewing click the answer a yesu crito a jam tite. Yesu ye teachin, teachin, chin, time your china ewing click you call it. No capato sura. Yesu crito webs it. Yesu crito a jam webs it. Tajan to no palimbo, matiao plima, dead de sukrega. Ku a jam to a jam jobu maho. Crito. Payadakin, Guru, a jump job. So Peter Rude, Johan Lutli with Checker, a channel. Through my tepi can say, I'm yabby. Oh, Banamila can I tweak Kale? Oh, you shoot the dosin, do a party tweak Kale, Luna Beneo Shin Kale, Abella and Nangin say Kale. Through my pioche, a peachy. Peter Rua, Eddie, a jambu, a digamapio. A diga to horny raga. Eat there a lumuri natown jabba. Tindu pay tare, nim pay tare, ye shoot crito. Yesu Christo ma ba betu bewa ma loka out lu dui ma ma shi ba Yesu Christo ta ba ta li yin jo tha a khan ji le a pai yin hni ko pyan nan chi le ka ma taman do tu di lu mya du a song ma order pe yue Yesu ko a chang pyu le te chin ma tha myo chin te ya ko ho bo cha thu myin du myin mya du di sip pu chin si di ne taman do tu ko phan si bi ma nya a chin phit do chang net pyan ne dai ang ain nai ချုပ်ထားကြ၏တရားနာတော်သူအများတို့သည်ယုံကြည်ခြင်းသို့ရောက်၍အရေးအတွက်အားဖြင့်လူ၅ထောင်မြောက်လောက်ရှိကြ၏အာမင်လူ၅ထောင်ပြောင်းလဲစေတာနမိတ်လက္ခဏာမဟုတ်သူတို့တက်တည်ခံချက်မဟုတ်ခရစ်တော်အကြောင်းတည်ဟုသောဤဝင်ကလေးတရားနှုတ်ကပတ်တော်ဖြစ်တယ်ချစ်တော်မိတ်ဆွေသင်ကလေးတငယ်ကိုဆန်နစ်ကူးတင်တဲ့ဆရာဆရာမဖြစ်တဲ့ဆိုရင်ခရစ်တော်အကြောင်းကိုဘ ဒီနာအတင်းဥစရာဖြစ်တဲ့ရှင်ပလင်ပေါ်ကနေတင်းရဲ့တူးတငယ်များခရစ်တော်တူးတငယ်များခရစ်တော်အကြောင်းနဲ့ကြွေးမှုလိုက်ပါဒီနာအီဝင်ကလစ်တရားဟောဆရာဖြစ်တဲ့ဆိုရင်အတွေ့အကြုံများမယ်သိချတယ်စကားပြောစုအယံကြွေဝမယ်လူတကားနဲ့ပေါင်းတဲ့အတွက်ကြောင့်ဒါမဲ့တင်းရဲ့အတွေ့အကြုံအဓိကမဟောပါနဲ့ခရစ်တော်အကြောင်းကိုဟောပါခရစ်တော်အကြောင်းကိုဟောပါခရစ်တော်အကြောင်းကိုဟောပါအောင်မြင်ခြင်းလို့ချက်ဖြစ
ဘုဟုတုတာလာနိုင်ငံအကြောင်းလာအာသင်းအတွေ့အကြုံလီလာအများကြီးဟောနားထောင်နေလွယ်နားထဲမှာနှဝင်ချူတယ်နားထောင်လို့ကောင်းတယ်အာမင်ဒီအထူးအထင်ကျင်ခါခါအာမင်မူးလီကိုယွမ်းယွမ်းတယ်ဒါပေမဲ့အဲ့ဒီအရာအဖြစ်တကယ့်တကယ့်အသက်တာမှာဝိညာဉ်ပြောင်းနေခြင်းမရှိစေလူစုတယောက်လူကောင်းဖြစ်စေတဲ့ဒေသနာကခရစ်တော်အကြောင်းဖြစ်တယ်အာမင် လူတယောက်လူတွေဝိညာဉ်လူတွေတယောက်အရှင်ဖြစ်စေတဲ့ဒေသနာကယေရှုခရစ်တော်အကြောင်းဖြစ်တယ်။ဤဝင်ကြည့်ပဲဖြစ်တယ်။ဝိညာဉ်တော်နဲ့ပြည့်ဝဖို့အစစ်စီပါ။သင်ဟောတဲ့ဒေသနာဟာခရစ်တော်ဘုဟုတုတဲ့ဒေသနာဟုတ်ပါလားစစ်စီပါ။ကဲဆက်သွားရအောင်။အပိုင်ငယ်ဆက်သုံးရအောင်နေပြီ။ထူထူတုဒီပီတရုနဲ့ယောဟန်တို့ဤယေရင်ချင်းတတ်တီကိုမြင်၍လူတတ်မဟုတ်လူသားမညဖြစ်သည်ကိုသိမှတ်သည်ဖြ
င်သက်တယ်အမှုတော်လုပ်ငန်းမှာအောင်မြင်ဖို့ကဘောတော်တော်နဲ့မရကြောင်းတောင်းတောင်းနဲ့မရတတိဆိုတာ courage တတိလို့ရတယ်ဘာတတိလဲမိမိုက်လာငါမိုက်လာဆိုတဲ့လက်သေးနဲ့လက်သေးချင်းပြန်မဲ့တတိမဟုတ်ဒီမိုက်ရင်ငါတိမ်ပေါ်ထိတက်ရဲတယ်ဆိုတာမျိုးတတိမဟုတ်ဒီတတိဟာပါလေဒီမှာတတိလို့ပေါ်ပြတဲ့အရာကအဲ့ဒီတန်ရှင်သောဝိညာဉ်တော်ပြီးဝတဲ့လူတိုင်းလူတိုင်းကနှုတ်ကပတ်တော်ပဲဟောတယ်တန်ရှင်သောဝိညာဉ်နဲ့ပြီးဝတဲ့လူတိုင်းကတတိနဲ့ပြီးဝတတိရှိရှိရေးရင်ချင်းဆိုတာအလူလူနဲ့လိုက်လာမိမတွေ့ရလဲကဲကျွန်တော်ပြောပြမယ်တမန်တော်ဝတ္ထုအခန်းကြီး၄ပဲ31ကိုလှန်ကြည့်တဲ့အခါမှာသူသူစုတောင်းပတနာပြုပြီးမှစုဝေးသောအယက်သည်တုံလှုပ်ရွေးသူသူအပေါင်းတို့ဒီတန်ရှင်သောဝိညာဉ်တော်နဲ့ပြည့်သည်ဖြစ်ဘုရားသခင်ရဲ့နှုတ်ကပတ်တရားတော်ကိုရဲရင်စွာဟောပြောကြ၏တန်ရှင်သောဝိညာဉ်တော်နဲ့ပြည့်လာတဲ့အခါမှာဤဝင်ကလေးယေရှုခရစ်တော်အကြောင်းကိုပြောကြတယ်ဆိုတော့သင်ကြားဖို့တဲ့တရားဟောဆရာတွေအားလုံးပြန်စစ်ဆီးကြည့်လိုက်ဝေဖန်ပါလို့မပြောဘူးနော်ကဲရေးပါလို့မပြောဘူးလူတယောက်အမှုတော်ဆောင်တယောက်ကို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 ပဲဖြစ်ဖြစ်သူများပဲဖြစ်ဒီမှုတော်ဆောင်တယောက်ဟာကျွန်တော်ဝိညာဉ်နဲ့ပြီးဝတယ်လားမပြီးဝဘူးလားဆိုတာစစ်ဆီးခြင်းနဲ့ဆိုရင်သူဟောတဲ့ဒေသနာကိုနားထောင်ကြည့်လိုက်ခရစ်တော်အကြောင်းလားသူ့အကြောင်းလားခရစ်တော်အကြောင်းလားလောကီအကြောင်းလား
ဝိညာဉ်တော်နဲ့ပြီးွားတဲ့အစေခံတွေကခရစ်တော်အကြောင်းဟောတယ်။ရေးရင်စွာလူဒီနားထောင်ခြင်းဖြစ်စေနားမထောင်ခြင်းဖြစ်စေလူဒီရဲ့နားထဲမှာခါးဒီဖြစ်စေချူဒီဖြစ်စေအာမင်ထူဒီဖြစ်စေမထူဒီဖြစ်စေအိမ်ငိုက်ဒီဖြစ်စေမငိုက်ဒီဖြစ်စေအစေခံကောင်းကခရစ်တော်အကြောင်းသခင်အကြောင်းပြီးဟောတယ်။ဟောတဲ့အခါမှာရေးရင်စွာဟောတယ်အဲ့ဒီမှာပီတရုနဲ့ယောဟန်တို့တရားဟောတဲ့အခါမှာအားလုံးချော့မုံမယ်မထင်ဘူးမထင်နဲ့လူအားလုံးကအာမင်ထူးမယ်မထင်နဲ့နားထောင်တဲ့လူတိုင်းကဝမ်းမြောက်မယ်မထင်နဲ့တော်တော်များများကအဲ့ဒီခရစ်တော်အကြောင်းကြားတာနဲ့ဒေါသထွက်ပြီးမှသူတို့ကိုချောင်းထောင်ထဲမှာချီနှောင်ထားတယ်အတိတ်အခါကဲ့ရဲ့ခြင်းဝေဖန်ခြင်းစုတ်ချခြင်းအားဒီလူတရားဟောတာဒီတရားတွေတနာတယ်ဒီအကြောင်းပဲဟာဘာဖြစ်လို့ဒီအကြောင်းပဲပေါ်တာလဲအချာဟောင်းဆရာမရှိဘူးလားဟာဒီအကြောင်းကငါကြားဘူးနားဝါပဲခဏခဏကြားတာပဲလူများသောအားဖြင့်ခရစ်တော်အကြောင်းကြားရတာသိခွန်းနာမရတဲ့လူအများကြီးရှိပါတယ်ကြားချင်တာကဟိုအကြောင်းဒီအကြောင်းလေးတန်တာလေးပုံပြင်းလေးဥပမာလေးအတွေ့အကြုံလေးနားထောင်ရင်ရေကြရတာပေါ့ဒါမှကျွန်တော်ပြောပြမယ်တင်တာမှုတော်ဆောင်တယောက်ဖြစ်တယ်ဆိုရင်ရဲရင်စွာခရစ်တော်အကြောင်းပြောပါရဲရင်ပါတရားဟောတဲ့အခါမှာအမှုတော်ဆောင်တဲ့အခါမှာအားလုံးကထောက်ခံမှာမဟုတ်အားလုံးကအာမင်ထူးမှာမဟုတ်ယုံကြည်သူကြားထဲမှာပဲဖြစ်ဖြစ်အပြင်လောကနေပဲဖြစ်ဖြစ်အတိတ်အခံဆိုတာရှိမယ်ဝေဖန်ခြင်းစုတ်ချခြင်းကဲရဲ့ခြင်းတွေရှိလာမယ်အဲ့ဒီမှာကိုအမှားရှိတယ်ဆိုရင်ဝန်ခံလိုက်နှုတ်ကပတ်တော်ကိုဟောတာခရစ်တော်အကြောင်းတည်ဖြစ်တဲ့တမန်တရားကိုဟောတယ်ဆိုရင်မကြောက်နဲ့စေဟောရေရင်ချင်းရှိပါရေရင်ပါပိတ်เนาะခိဝချက်နံပါတ်လေးအပိတ်ငယ်73ဒုတိယပိုင်းမှာသူသူနှစ်ယောက်သူဒီအထက်ကယေရှုနဲ့အတူရှိသည်ကိုတတိယရွယ်၎င်းဘောက်တတိယတာလေအဲ့ဒီသူ့မှာတရားတွေနာဟောတယ်နားထောင်တဲ့လူတွေကအဲ့ဒီလူကြည့်တဲ့ကမှာသူကလူပညာတတ်ဒီလေးမဟုတ်ဘူးလူသားမညာဒီပဲဘာဖြစ်အဲ့လောက်တတ်တိရှိတာလဲဘာဖြစ်လို့သူဟောတဲ့ဒီနာမှာ confident တတိရှိရှိနဲ့အယုံကြည်မှုအပိနဲ့ဟောလိုက်တာလေဘာဖြစ်လို့တားလို့မရတာလေအချင်းချင်းအတားခံရတယ်ဘာဖြစ်လို့တားလို့မရတာလေပြန်လေသတိရတာကခရစ်တော်နဲ့အတူတူလိုက်လျှောက်နေထိုင်တဲ့လူဆိုတာသတိရတယ်ချစ်တော်မိတ်ဆွေကျွန်တော်တို့အမှုတော်လုပ်ငန်းမှာလူတွေကကျွန်တော်တို့ကိုကြည်တဲ့အခါမှာကျွန်တော်တို့ဒေသနာကိုသူတို့ကြားတဲ့အခါမှာဘာကိုသူတို့သတိရကြသလဲကျွန်တော်တို့ရဲ့ကြီးမြတ်ခြင်းလားနိုင်ငံတကာလေးပတ်တဲ့အကြောင်းလားကျွန်တော်တို့ရဲ့နှိမ့်ချခြင်းဒီလားကျွန်တော်တို့ရဲ့ကောင်းမြတ်ခြင်းဒီလားကျွန်တော်တို့ရဲ့အပြောတော်ခြင်းလားအတွေ့အကြုံများခြင်းဒီလူဒီရဲ့နားထဲမှာအဲ့ဒါနေပဲဖုံးလွှမ်းနေရှုရင်တင်အမှုတော်လုပ်ငန်းမှာအောင်မြင်တယ်လို့တင်ထင်တောင်းမှာအသက်တမ်းမှာမအောင်မြင်တော့ကျွန်တော်တို့ဒေသနာနားထောင်ကြားနာတဲ့လူတိုင်းကကြားမြင်သွားမယ့်အရာသိရမယ့်အရာကဒီလူဟာဖရာလူဖြစ်တယ်ကျွန်တော်တို့အသက်တမ်းမှာခရစ်တော်သူမြင်ရမှာဖြစ်တယ်ခရစ်တော်မြင်ရမှာဖြစ်တယ်ခရစ်တော်မြင်ရမှာဖြစ်တယ်ညစော်ဖို့အချိန်မှာကျွန်တော်အမှုတော်လုပ်ငန်းမှာတင်နာနေလုပ်တဲ့အခါမှာကမ်ပိန်းတွေလုပ်တဲ့အခါမှာတရားတွေဟောလိုက်တဲ့အခါမှာနားထောင်တဲ့ယုံကြည်သူများကနားထောင်တဲ့ပုဂ္ဂိုလ်များကခရစ်တော်မမြင်တော့ဘဲနဲ့ကျွန်တော်တို့ကိုပဲမြင်နေတယ်ဆိုရင်ခရစ်တော်ကိုမချီးမွမ်းတော့ဘဲနဲ့ကျွန်တော်တို့ကိုချီးမွမ်းတယ်ဆိုရင်ခရစ်တော်ကိုအတိကနေရာမှာမထားတော့ဘဲနဲ့ကျွန်တော်တို့ကအတိကနေရာမှာရှိနေတယ်ဆိုရင်နောက်တရဖို့အချက်ဖြစ်ပါတယ်ဒီလူတွေကခရစ်တော်နဲ့တူတူသွားခြင်းဖြစ်တယ်အမှုတော်လုပ်ငန်းမှာအောင်မြင်တော့အမှုတော်ဆောင်အမောင်အောင်မြင်တော့အမှုတော်လုပ်ငန်းကိုရခြင်းနဲ့ဆိုရင်ဝိညာဉ်နဲ့ပြီးွားဖို့လှုပ်ဝှက်ချက်ပထမဖြစ်တယ်ဒုတိယမှာခရစ်တော်ဘဟုပြုတဲ့ဒေသနာဟောဖို့ဖြစ်တယ်ဒါတရမှာရဲရင်ချင်းတတ်တည်ဖြစ်တယ်ဇွေးမစောနဲ့စိတ်တမကြနဲ့အခက်ခဲကြုံရင်အောင်ဖြတ်သားဖို့ဖြစ်တယ်နံပါတ်၄မှာပါလေခရစ်တော်နဲ့အတူတူလိုက်လျှောက်ဖို့ဖြစ်တယ်ခရစ်တော်နဲ့အတူတူချီးလှမ်းဖို့ဖြစ်တယ်နံပါတ်၅နောက်ဆုံးအနေနဲ့ကြည့်ရအောင်အပိုင်ငယ်၅ကနေ20ထိနော်20အထိတွေ့ရတဲ့အကြောင်းအရာဖြစ်တယ်ဆိုတော့ဒီနေရာလေးကိုကျွန်တော်အမြန်လေးဖတ်ပါမယ်အနာကင်းလို့တော်သူတို့ဒီထူထူနဲ့အတူရှိနေသည်ကိုမြင်ရတကောင်းငင်းခုန်စုဖွဲ့ရံမရှိမတွေ့ကြတမန်တော်တို့ကိုလွတ်တော်မှထွက်ပွားစေပြီးလင်ကဲတမန်တော်တို့အဲ့ဒီဟောနေတဲ့လူဝိညာဉ်တော်နဲ့ပြီးွားတဲ့လူခရစ်တော်အကြောင်းသာဟောတဲ့လူတတ်တိရှိတဲ့လူခရစ်တော်အတူတူသွားတဲ့လူဒီမှာလည်းဗာဖြစ်တယ်ဆွဆွေးချင်းခံတယ်ဆွဆွေးချင်းခံတယ်လွတ်တော်မှာ
ခုကစ်စကနဲ့ပြောမစင်တရားယုံမှာတရားစင်တဲ့နေရာမှာစစ်စီတယ်ပြန်လွတ်တယ်ဤသူတို့ကိုပိတ်နေစေချောင်းအဘေသူပြုတ်ရမည်နီငါတို့ဘလူလုတော်မှာလေဘလူတားရတော်မှာလေဆိုတိပဲဖြစ်တယ်သူတို့ဒီထင်ရှားစွာသောနမိတ်လက္ခဏာကိုပြပြီးဒီကိုယေရုရှလင်မြို့၌နေတော်သူအပေါင်းတို့ဒီတိမိကြပြီငါတို့ဒီလည်းငင်းခုန်ချင်းကမတတ်နိုင်ပြီသူတော်လေလူများအထဲ၌ตา၍မနှက်မပြားစေခြင်းကနောက်တပံထူနာမဆိုတော့ပါလေယေရှုခရစ်တော်နာမအမိပြုလျက်အဘယ်သူကမျမဟောမပြောနဲ့ဟူ၍သူတို့ကိုကြက်ဒီးစွာချင်းချောက်ကြက်ကုန်အားဟုအချင်းချင်းတိုင်တင်ပြီးမှတမန်တော်သူကိုခေါ်၍ခဏလေးပြင်ထွက်ခိုင်းတယ်သူတို့ကမှုတော်လုပ်ငန်းငါတို့ဘယ်လိုတားနိုင်မလဲဆွေးနွေးပြီးတော့မှအဲ့ဒီခရစ်တော်နာမအဖြစ်လုံးဝမဟောနဲ့လို့ငါတို့ချင်းချောက်ရအောင်ကြက်ဒီးစွာချင်းချောက်ကြရအောင်ဟုတ်ပြီပြန်ခေါ်လိုက်တယ်အပေငယ်ချက်ရှိယေရှုနာမကိုအမည်ပြုလျက်ဟောပြောသူတင်ခြင်းကိုအလင်မပြုတ်နဲ့ဟုအမိတ်ရှိတော်မူ၏အဲ့ဒီလွတ်တော်ကိုစတယ်လွတ်တော်ယုံပါတရားယုံပါယေရှုခရစ်တော်အကြောင်းမဟောနေတော့အပေငယ်စကူရောက်လာတဲ့အခါလူဝချင်းနောက်ဆုံးပေတရုနဲ့ယောဟန်တို့ကလည်းဖယားသခင်ရဲ့စကားတော်ကိုနားထောင်သည့်ထက်သင်တို့၏စကားကိုတာ၍နားထောင်တော်ဖယားသခင်ရှိမှကောင်းမီမကောင်းမီကိုစင်ချင်၍စီရင်ကြတော်ပိုင်ငင်းစေငါတို့သည်ကြားလျက်နေလျက်ရှိသောအရာတို့ကိုမဟောမပြောဘဲမနေနိုင်ဟုသူတို့အားဆိုကြ၏ပေတရုနဲ့ယောဟန်ကိုလူကြီးနင်းအကြီးအကဲတွေကခေါ်ပြီးမှတရားယုံလွတ်တော်မှာနာနာချင်းချင်းကြက်တီးစွာချင်းချောက်ဆုံးမှပြစ်ပင်တာ။ဒါမဲ့ပြီးလို့ယောဟန်နာဘာပြောလဲ။ငင်းငင်းလေးနေသလားမမေဘူး။ဖယားသခင်စကားနားထောင်ရမလား။ဒီနုစကားကိုပဲငါတို့နားထောင်ရမှာ။အတိတ်ဘေးကပါလေ။ဖယားသခင်စကားကိုအတိတ်ကငါတို့ထားရမယ်။ဒင်ဒုစကားတဲ့ဖယားရဲ့မဟာစေခိုင်းရသွားရလူမျိုးတကာကိုငိုက်တပိဖြစ်စေတပိဖြစ်စေပါဆူတဲ့မဟာစေခိုင်းရခမဲတော်ငါ့ဆဲလွတ်သည့်မိတို့တင်တို့ငါဆဲလွတ်သည်ဆူတဲ့ဖယားရဲ့မဟာစေခိုင်းတာအတိကနေမှာသူထားလူရဲ့တားမီတားမြင့်ခြင်းတားစီခြင်းဘောင်လုတ်ခြင်းရိုက်ခတ်ခြင်းအမျိုးမျိုးအတားစီတို့သူတို့ပြောမဆိုင်ဖယားကိုဥထိတ်ထားတယ်ဖယားရဲ့အမိတ်တော်ကိုဥထိတ်ထားတယ်တက်တာရှိတကြောင်ချစ်တော်မိဆွေအမှုတော်လုပ်ငန်းမှာအောင်မြင်တော်အမှုတော်လုပ်ငန်းရရှိခြင်းနဲ့ဆွေနံပါတ်1တရှိတော်ဝင်တော်ပြဝဖို့လှုပ်ချက်ပထမဖြစ်တယ်ဒုတိယနံပါတ်2ခရစ်တော်အကြောင်းကိုသာဟောပါခရစ်တော်ဘဟုပြုတဲ့ဒေသနာကိုပဲဟောပါနံပါတ်3ယေရင်ချင်းတတိရှိပါဆွေမစော်နဲ့ဟောတာဟောပါဘုရားနှုတ်ကပတ်တော်နဲ့ကိုက်ငီးပြီးဆိုကြတဲ့ကဘယ်သူမျက်နှာမှမထောက်နဲ့ဆက်သွားပါနံပါတ်4သွားတိုင်းလာတိုင်းခရစ်တော်နဲ့အတူတူချီးလှမ်းပါတင်သွားချင်းလာချင်းတာခရစ်တော်နဲ့အတူသွားလာတယ်ဆိုတာလူတွေမြင်ပါစေ။နံပါတ်5ဘုရားသခင်ကိုဦးထိပ်ထားပါတင်ရအသက်တာမှာအတွေ့အကြုံနဲ့ဘုရားသခင်ရှိလာတဲ့အခါမှာဘုရားကိုဦးထိပ်ထားပါလောကရှင်ဘုရင်မင်းကြီးတွေနဲ့ဘုရားသခင်ရွေးချယ်ရှာရှိတဲ့အခါဘုရားကိုဦးထိပ်ထားပါတင်ရအလုတ်အကန်ကိုကြီးကူတာနဲ့ဘုရားသခင်ရွေးချယ်ရှာရှိလိုက်ဦးထိပ်ထားပါဖယားကိုဥထိတ်တာပါဖယားကိုဥထိတ်တာပါချီလန်းတိုင်းမှာဖယားကိုဥထိတ်တာပါဖယားရဲ့အမိတ်တော်ကိုပထမနေရာမှာထားပြီးချီလန်းပါအသက်တာမှာအမှုတော်လုပ်ငန်းမှာအောင်မြင်ခြင်းရောက်လာပါအောင်မြင်ခြင်းလို့ကျွန်တော်ပြောတဲ့အခါမှာအောင်မြင်ခြင်းကိုဘယ်လိုတိုင်းတာလဲအမှုတော်လုပ်ငန်းမှာအောင်မြင်ခြင်းဆိုတာကခုန်တိုင်းကြီးနဲ့များစွာပြောင်းလဲခြင်းဝတ္တိကမဟုတ်ပါဘူးတပည့်တွေအများကြီးရှိလာခြင်းကိုပြောချင်တာမဟုတ်အသင်းတော်အစာပြုတ်ပြီးလူဦးရေအများကြီးတိုးပွားခြင်းဝတ္တိကမဟုတ်ပါအမှုတော်လုပ်ငန်းမှာအောင်မြင်ခြင်းဆိုတာကအမှုတော်အောင်မြင်ခြင်းမရှိခင်မှာအသက်တာအောင်မြင်ခြင်းရှိတယ်။အဲ့အသက်တာအောင်မြင်ခြင်းဆိုတာအသက်တာ၌ခရစ်တော်ဘုံတို့ထင်ရှားခြင်းဖြစ်တယ်။အမှုတော်နဲ့အောင်မြင်ခြင်းဆိုတာအမှုတော်လုပ်ငန်းကျွန်တော်လှုပ်ဆောင်စိတ်ကခြင်းနာဖြစ်ဖယားသခင်ရဲ့နာမဘုံကြည်ခြင်းဖယားကိုလူတွေကဂုဏ်ပြုခြင်းနာအောင်မြင်ခြင်းဖြစ်ပါတယ်။ကြည်ပါ။ပိုင်ငယ်27နဲ့20နဲ့ဖတ်ပြီးဆုံးသတ်ပါမယ်။သူအခါတမန်တော်သူ၌အပြစ်ဒဏ်ပေးတင်သောအကြောင်းကိုမတွေ့သဖြင့်တပံချင်းချောက်ပြီးမှချင်းချောက်ပြီးလျှင်လွတ်ကြ၏အကြောင်းကအနာငိမ့်ခြင်းနမိတ်လက္ခဏာကိုခံရသောသူသည်အသက်40ကျော်ရှိသည်ဖြစ်၍
Lu abound with thee to a moo tow yet. Payad king gong dogu chee my jay. Bidrune yoha. Lu anangin se china. Edi ayaga bow a 2 year la si se talese. Do do ye name chichimo. Payad king gong dog chee my jay. Beduriale. Lu am yaji gatide. Payakung dog chee my jay. Krian lo gama. Amuro song lo gama. အောင်မြင်ခြင်းဆိုတာကကျွန်တော်အဖြစ်ခရစ်တော်ဘုံတော်ထင်ရှားတာလားကျွန်တော်လက်ရှိလုပ်နေတဲ့ဘေးကမ်းခြင်းလှူဒန်းခြင်းတွင်တင်ခြင်းဆုံးမခြင်းဟောပြောခြင်းအဖြစ်လူတွေကဖျားကုံတော်ကိုချီးမွမ်းကြတာလားဖျားကိုမြင်တွေ့ကြတာလားဆိုတာအောင်မြင်ခြင်းရဲ့အတိုင်းအတာဖြစ်တယ်ခရစ်ယာန်ရဲ့ပြစ်မှတ်ကဖျားဘုံတော်ထင်ရှားစေဖို့ခရစ်ယာန်ရဲ့ကုံတော်ကိုလူတွေကမြင်တွေ့ဖို့ဖြစ်တယ်ချီးမ
နေရပေးဘူးပေါ့ကျွန်တော်တို့ကတဆာဗလာတာဖြစ်ပါတယ်ခရစ်တော်လူတွေကမြင်တွေ့ပြီးယုံကြည်ပြီးလက်ခံပြီးလူတွေကခရစ်တော်ဘုန်းတော်ထင်ရှားခြင်းလားအောင်မြင်ခြင်းရဲ့အတိုင်းအတာအောင်မြင်ခြင်းလို့ခေါ်ပါတယ်ဒီအရာအတွက်ဝိညာဉ်နဲ့ပြည့်ဝခြင်းနှုတ်ကပတ်တော်ခရစ်တော်အကြောင်းသာဟောပြောခြင်းရဲရင်ခြင်းခရစ်တော်နဲ့အတူသွားလာခြင်းဖခင်ကိုဦးထိတ်ထားခြင်းအမှုတော်လုံးကရရှိဝခြင်းငါချက်ဖြစ်ပါတယ်။သူလှိဝချက်နဲ့အတူဖခင်အစေတစ္ဆာရှိစွာအစေခံတော်သူဖြစ်ဖို့လို့ကအတိအတိကိုဖခင်ရဲ့အတိတ်တပါတူတီစကားပြောပြီးကောင်းချီးပေးပါစေ။အာမင်အားလုံးကို